都是俺舅一包。มีเนี่ยบอกว่ามิตรเนี่ยปอนดิตรงเนี่ยโซเชียลเน็ตเวิร์คดิมามิตรเนี่ยยี้บาเลยเพจมาเว้ยဖြစ်ๆมิตรเนี่ยดิ personal account มาเว้ยဖြစ်ๆปอนเนาะไอ้လိုမျိုးเนี่ยยี้บาเลยเนี่ยเนี่ยပြောပါတယ်အဓိကတော့တစ္ဆာချီပြီးတော့နားလည်မှုဖြစ်ပေါ့เนาะမြတ်သူတို့နားလည်မှုရမ်းပေးနိုင်တယ်မြတ်သူလက်ရှိအခြေကြီးอ่ะတကယ်ကိုပြောရင်မြတ်သူအတွက်ကတော့ဒီတက်တီရယ်มาပေါ့เนาะပြည့်စုံတယ်လို့ခံစားရတယ်မြတ်သူရရှိထားတဲ့အချက်ကမြတ်သူတို့ရလုံလောက်တယ်ပြည့်စုံတယ်ပေါ့เนาะမြတ်သူတို့ပို့ပြီးခိုင်မြဲအောင်ပို့ပြီးတည်တဲ့အောင်စူးစမ်းနေကြရတယ်ပေါ့ဟုတ်ကဲ့ရှင်ဟာပြောအဲ့ဟာလေတော်တော်ဖြစ်ဖြစ်လာတာတခါကျအရှိရေးရေးတယ်အခါကျအရန်ခံစားဖြစ်ဖြစ်တာပေါ့နော်မြတ်သူအမြဲတမ်းမရေးဖြစ်ဘူးမရေးတဲ့ကအတကယ်ခံစားလို့ရေးတာပေါ့နော်ဥမာပေါ့မြတ်သူဘဝတစ်ခုစကျင်နေဆိုတာမြတ်တို့အလုံးနဲ့ပတ်သက်တာမြတ်တို့ကိုယ့်ကိုအခြေအနေနဲ့ပတ်သက်တာပေါ့အဲ့မျိုးကအဲ့အချိန်မှာဖြစ်လာတဲ့စိတ်ကိုမြတ်သူရေးတာရှင်ဟာရှိပါတယ်ရှင်ကားကြီးရိုက်ထားတဲ့ကားလည်းရှိပါတယ်အရှင်ကားလည်းအနေငယ်ရှိပါတယ်အများကြီးတော့မဟုတ်ဘူးပေါ့နော်ဆိုတော့ drama ကားကြီးလည်းရှိပါတယ်အဲလှုပ်ခွင့်ရတဲ့ကားကြီးရှိသလိုမျိုးတခါကျတော့လည်းအနေငယ်အစင်းအနေငယ်ပါတဲ့ကားမျိုးလည်းရှိပါတယ်မြင်လို့ကြတော့ဟိုတအားကြီးညင်းလို့မရအောင်ရှင်ဘာလို့ဆိုတော့ driver တွေမင်းသားတွေနဲ့ဇလန်းတွေကိုကြည့်ပြီးတော့ကိုယ့်စက်ကြီးမရနိုင်ရင်မရဘူးဆိုပြီးသူထိုင်နေရမှာဘယ်သူကတော့မြင်တော့ပေါ့နော်ပြောရအောင်မထိုင်နေချင်ဘူးဆိုတော့မြင်တော့အမြဲတမ်း touch ဖြစ်နေချင်တယ်အဲဒါကြောင့်မြင်တော့ဇလန်းကြီးကိုကိုယ့်စက်မှရမယ်မြင်တော့ဒါနေလို့မရအောင်ရှင့်ဆိုတော့ခါကြတော့ကိုယ်ဆက်လဲပါတဲ့ခါလဲကိုရိုက်တယ်လို့အာဇက်ထဲမှာကိုကတောင်တနေပါအောင်ငရတယ်ရိုက်ပါတယ်ဒါပေမဲ့အမြင်တော့လဲဟိုပေါ်လောတော့မရိုက်ဘူးပေါ့ရှင့်ဟာမင်းတို့ကတော့ဝိုင်းရင်တော့မဟုတ်သေးပါဘူးရှင့်ဒါပေမဲ့ပြောင်းလဲမှုတိုင်းကိုကြိုဆိုတယ်ပြောင်းလဲမှုတိုင်းကကောင်းသောပြောင်းလဲခြင်းကိုပို့ပြီးတော့မှပျော်ရွှင်ရပါတယ်ရှင့်။ဒါဆိုအမြင့်တို့တို့ဟာဒီရုပ်ဒီပေါ်နဲ့တရုပ်ဆောင်ခြင်းအတက်ပြန်လုပ်နေတဲ့အခါဒီမှာပို့ပြီးပညာရေးပြည့်စုံလာတယ်ပို့ပြီးတိုးတက်လာအမြင့်တို့တရုပ်ဆောင်တွေပို့ပြီးတော့အဆင်ပြေလာတယ်ရှင့်ဆိုတဲ့အခါကျမြတ်သူတို့ကတော့ရှင်းရှင်းပြောရင်ကို့ကိုပေါ့နော်ပညာပေးနိုင်မဲ့သူလူငယ်ဖြစ်စေလူကြီးဖြစ်စေကို့အတွက်ရုံကောင်းနေပေးနိုင်မဲ့သူတွေအားလုံးနဲ့လက်တွဲလုပ်ချင်ပါတယ်လက်တွဲလည်းမျှော်လင့်ပါတယ်အဲ့အပြင်မှာဒီရုပ်ရှင်လောကကြီးတိုးတက်လာတဲ့အမြတ်သူတို့လိုတရုပ်ဆောင်တွေပေါ့နော်ဇက်ဖို့ဇက်ရန်အားလုံးနဲ့လူနေမှုစင်တန်တွေမြင်လာမယ်ပြည့်ရခါကျတော့ပြိတက်ကိုလည်းပို့ပြီးတော့ပေါ့ရင်းတော့စူးစမ်းခွင့်မရှိလို့ရှင့်လုတ်ချင်တယ်လုတ်ပိုင်ခွင့်မရှိလို့ပြီးတော့လုတ်ချင်တယ်ငွေချင်းမရှိလို့အခုဆိုငွေအင်အားပညာပညာအင်အားအားလုံးအကုန်လုံးပတ်မိုးတဲ့အခါကျတော့ပို့ပြီးပြောစရာကောင်းတာပေါ့ပို့ပြီးတော့တိုးတက်တဲ့ပေါ့နော်တကယ်ရုပ်ရှင်ရဲ့ခစ်တင်မှာမြစ်သူတို့ပြောင်းဝင်ခွင့်ရတာမြစ်သူတို့ကကုသကံထုတ်လို့ခံစားရပါတယ်